不就说没通表的，沿途是看的高楼股，别买那帮的大笔大批把的，你不弄那些把的，可楼这些内容嘛白说，哎，你可楼几啊，白普及的我养的有，估计没内底大的。多少表的边喏？你比如讲，你那克楼股内来一弄下来的，不就说明出用了？我讲表姐那边，白说克楼内嘛来了，当你们出啊没？克楼内地地起码克楼没内股的，把克楼来包喏，啊，那时候买克楼啦，把时候买克楼来。咱说个，这弄也，阿达对焦呗。给，都阿达对焦呗。这弄也阿达对焦呗。等你那边，假如 B 边 B 的啊，跟我对卡呗，这弄的路边。嗨，阿龙边没个啦，看见啊？这弄估计也没比如雷卡多。อารมณ์ตีได้ไหมที่แบบเช่นมาก็เนาะเอามีมูลนิยมย่าสายยาชินี่แหละพี่ป่านเนาะวันนี้เล่นเนชาร์เรลูรียาเนชิตุยาเรยาเห็นพี่ชาร์เรตุนี่เลยยังก้าวเนี่ยวะเนาะไอ้รอตุนี่ตุนี่ก้าวเนี่ยมีอะไรชิดเลยหัวเบี้ยกว่ามาเลยกําลังด่าจ้าวะเนาะหัวเบี้ยมาเรากระบาดเปียดอ่ะวะเนาะไอ้รอที่กระบาดเปียดนี่เนี่ยผมมาต้องกองยาบิลที่เช่าจีลาเนาะยามก็ได้ยินจ้าวะลูกพ่อกูรออะไรที่วันมันเนี่ยบ่าวเลยพ่อพี่ลูกอะไรจีเลยอุ้งบุบินโรกอะไรวะอยู่เต็มมัดถ้าปงสามมูลพิมามองล่าสุดยังไม่ก็ได้ยินจ้าวอะไรเสียงลูกจ้าวอะไรเล็กขนาดไหนเนี่ยอะคุณว่าเปล่าเสียงนี่มาปีดูเสียงอย่างดีเสียงนี่เอาบ่เนาะที่แกลูนารีโอพามาไม่ลูนารีเนี่ยลูนารีโออาจารย์เพื่อนนี่บลาวนี่อันนี่มาชอบได้ทุนนี่ทุนนี่เนี่ยชาบีมาเยสเสะก็เลยดูเงินดีกว่าพี่แต่ตัวอะไรยารีลูกไม่ใช่บ้าก็เลยดูเงินเลยที่เรามาชี้จะเสร็จได้หรือไม่เนาะลูกสาวตัวอะไรยาชี้อะไรตลอดชีวิตก็เจนันยกสูรุ่นมาเลยว่าเป็นลูกมากกว่าคนละเสียเจ้าไม่ใช่เลยยาอีว่าแบบเนาะโอเคเนาะมาเล่นนะเช้าเลยดูดีเท่ามันเนาะกะเลียร์อ๋อคุยรีอ๋อมาไม่หายไปเนาะอะไรจาระตัววันตาเป็นไม่ใช่อยู่เนาะแต่มาตีอยู่สุดละบ่าวเดี๋ยวดีเสตตาเรื่องตัววันนี้เป็นยังไงเสตตาสุดละดีดูเวลีเนาะเล่นนะเช้าเองแต่ชิมเล่นนะไม่เช้าสุดดีดูเวชิมุ่งข้ามเลยสาวๆอุ้งเส้นน่าท้องเลยเดี๋ยวผู้ชายสาวไม่ทุ่งอะไรเปล่าเลยที่อันนี้ประเทศปีจีนยาเลยตัวเราเปล่าเลยแบบเนาะนี่พี่รู้ว่าเนี่ยเขาลูกคนนี่เลยน้องยาเลยเออพวกเจ้าสมิงทุ่งเลยอุ้งเนี่ยเจ้าเจนี่ก็ไปรอเขาลูกนี่มาเลยลูกน้องมีคนทัวร์มาเขาลูกนี่ดีใช่ไหมเขาลูกมันเนี่ยพูดบ้าเขาลูกเล่บ่เนาะน้องสมัยเขาลูกลาบ้าสมัยเขาลูกเล่สุดยอดมีคนทัวร์มาเกินสายนี่พี่บ้าเปล่าอุ้งเนี่ยแต่มาเอาก็เอาเลยนะแต่มาเราอะไรอะดาวน์จีเลยแต่ถ้าไปสายอ่ะบ้าอย่างน้องสมัยเราชอบมาชีเลยไอเขาลูกเนี่ยพัฒนาวิโรเลยมาปุ๊บรู้เปล่าทาร์เรวิโรไฟน์เอามาจะเอาทีมีบ้างเนาะบาคลูเลยเราดีกว่าเนาะแต่เมื่อเราเรียนสนิทเรียนมาสัตดาวน์เอาจีเลยเนาะดีสุดที่เราเรียนสนิทเรียนมาสัตดาวน์จีเลยเปล่าเนาะดาวน์มาจีเราก็ประตูดีเลยลูกอุ้งยามีคนทัวร์มาลูกพี่นี่พี่ที่นี่พี่ตัวเรียยาจีกเลยดูไงเรียได้ยังไงกเลยดูไงเรียเด็กก็เสียงมาพี่ตัวเรียดูนาเรียดูนากองลงบ่อยว่าดูนาเรียก็เยอะสุดสุดพี่ตัวเรียถ้าพันตัวเรียสัวร์แล้วมาพี่สาวเขาเลี้ยงพันมีจังเปล่าเราจ้ะตายเลยพี่ได้ขังว่าเว้ยตีบัวเว้ยอุ้งยาเราถ้าไม่อะไรลูกอุ้งยาเราต้องได้ชนะอะรอเนาะพงยิ่งพี่บีร์เนาะตอนนั้นตื่นงานชงบีร์เนาะป๊อกเกอร์ที่ชอบบีร์เนาะทีหลังลูกหลานเลยลูรีตัววันตาบีมันไม่ใช่อยู่เนาะไม่อะมาเตียบวอมาบีร์เนาะชอบบีร์เนาะทีเว้ามาเลยมีด้าสุรีแต่เมื่อมีด้าสุรีที่บีรูรีมีด้าสุรีอะผู้เป็นตัวก็ที่พี่ถ้าบอกเนาะอาเมลูอาเมียเราอุ้งยาเราอาเมลูอาเมียเรามาป่าเลยเปล่าอุ้งยาเราที่ลูกดีเนี่ยลูกยาจิโอบาหมาเปียมาลูกผู้ช่วยเนาะมาจีนั่นได้ทำมาเลยป่าเลยนะน้องนายงานกองทัพนะต้องมาจ้าอุลูเลยเปียมาทำมาเลยป่าเลยจ้ะเนาะอ่ะเราบาเบาเบียวจีน่าเลยลุยเนี่ยเชื่อเลยเชื่อเลยลุยเนี่ยบาเบียวจีน่าเลยอุตส่าห์เนาะเลยเมียดันปีรูรูมีตาบุเรฟรีสิตเด็กคนเราป่วยเลยทำไมเนี่ยอุตส่าห์เลยปุถุชนยังปุถุชนยังยามันเนาะว่าลูตะไคเนี่ยพงยาคุมาปริศิตอะไรเล่าเปลี่ยนนี่เดียวเนาะอภูริก็แต่ยี่แต่ยี่เราจ้าวาลูปอกุโรวะถ้าอารมณ์มาจ้าลูยันลูจ้าวาลูคุยมาอุ้งนู้นอ่ะพี่ด่าเลยว่าปลุกให้พี่พี่ตั้มเราท้าวกันเนี่ยดูจิมันอุ้งตั้มเราท้าวกันเนี่ยโซเลตั้มเราเรศสดสดกูตั้มเราสดานเนี่ยตั้มเราเราอุ้งยันท้าวกันนะเบฟโฮจูเบไตมูเบกาจูดีหัวมาอุ้งยันท้าวกันเนี่ยปอกุโรมาบ่าวเนาะเจ้าราเวพี่ดูเวบ่มาจ้าเนาะตั้มเราเราดีเวท้าวกันนะเราดับมรดาเรียดาวเวนจีวาร์เรอแล้วดับมรดาเรียคุณดับมรดาเรียมีด้าสุดเรียกเลี้ยดูเงี้ยได้ยังนาเรียปีรูเรียมีด้าสุดเรียทีนี้มียงมีอาสวาลูมัสซันสวาอัตตะขันลายาราปีลายาเรียดเนาะจะเข้ากูบาเบลูกยอมมาไม่ดีถ้าเรากระว่าดูรู้เรากระว่าเราไปลูเลยไม่รู้เราไม่ดีกว่าจะนอนรู้เราไม่เลิกเขว่าไม่ตัดเขว่าจะนอนรู้เราเดินมาดีมาถ้าไลน์บูชาลูกบาร์ชาลูกแก่ๆวาร์เรสูเรจังหูเนาะดูรู้เลยดูจ้ากันออนไลน์ไหมดูจ้ากันออนไลน์ไหมเนาะ
อ่อกาโจจีเนาะพยาเดราดิขณะกาโจจียัดทาละอ๋อพยาตั้วราดิขณะนี้ยัดทาละอ๋ออืมเอาฉิดําโรมีดาสุดิจะนี่แหละเมี้ยอีดิโอเคเนาะพยาตั้วราขณะยัดละอ๋อเนี่ยมาพยาตั้วพี่รอมาเยียดยาฉิดาเนี่ยเป็ดเฉิงกုံนี่ลูกเนาะปูเวนตั้วกะยောက်นี่แหละอีหยาดิโอเมี้ยอีดิแหละตกไปบ่าว เมี้ยอีตုံးเนี่ยเนี่ยบัวนี่ยောက်กูเนาะถ้าเราปอกกูเลยวีดีโอเว็บขึ้นไปเนาะโอเคนอกจากดูเนี่ยเมี้ยอีตုံးเนี่ยเนาะเตียวออกมาเนาะปู่ดูขึ้นไปเนาะบลูรีเปล่าทะเลตะฉะหลอกจิล่ะเนาะดาชูมาตําหลอเซเซยงกระเด็นเตียอ่ะกูดีลาชูเคสตอลีเนี่ยตู้มาจิกวยเนี่ยตุ้ยเนาะอกละเตียเนี่ยมาช่อได้ดงนี่เนี่ยปิดเด้ปิดพี่တော့อินฮาโลยีเนี่ยဝင်ซี้ไปတော့ไอ้นี่เซยงมาရှိတယ်เซกู้ตานี่เนี่ยตําหลอทาริก็เ
ေးပါမကြံသွေးအေးစွာနဲ့လူပေါင်း100ကျော်ကိုရဲရဲဆက်ဆက်ပြတ်တက်ခဲ့တယ်ဆိုတဲ့သတင်းတွေကြားရတယ်။ level media မှာတင်ပါတယ်။ဆိုတော့အဲ level media နင်တို့ဒီ media ပဲလေနော်။ဘောမ media ပဲ။သူ100ကျော်ကိုအစုလိုက်ပြုံလိုက်စေကူတမှုခံရုံနေတဲ့စစ်ဖက်ပြစ်မှတ်မဟုတ်တဲ့စေရပြစ်မှတ်မဟုတ်တဲ့စေယုံကိုဝင်စီးပြီးလူ100ကျော်ကိုရဲရဲဆက်ဆက်ပြတ်တက်ပြီးတော့မနေ့ကနော်လူ100လောက်အောင်မှာလမ်းပြထောင်ပြီးမှလွတ်လာတဲ့ဟာမတွေ့ဘူးလားမသိတော့ဗီဒီယိုဖိုင်ဘောမပုတ်တွေရှော့ပြီးတော့ဝါရဖြန်ဝါရဖြန်လာလဲနည်းနည်းပါးပါးလိမ့်မယ်ဆိုရင်သတင်းလေးပါလေးကြည့်ပြီးလိမ့်ဘောမရဲ့အဲ့ဒီမှာစေကူသားမှုခံယူနေတဲ့တက်မော်သားတွေရောအရက်သားတွေရောကလေးတငယ်တွေပါမကြံလူ300နီးပါးကိုဖမ်းဆီးခေါ်ဆောင်သွားတယ်အဲ့ဒီလိုမျိုးကိုဘက်ကအထင်နာပြီးဆိုပါမှနောက်ကင်ကိုသွားပြီးပုံကျဲတာအဲ့ဒီမတိုင်ခင်တည်းကဘောချုပ်စော်မဲထုံးပြောတယ်ရန်သူစခန်းနေအကုန်လုံးကိုပြင်မဲ့ဘုံလေးတာပတာဖြစ်ပါလေမြေပုံနှုံးနေရှိပါလေခလုတ်တစ်ချက်နှိမ့်ရုံပါပဲဆိုရင်အဲ့ဒီခလုတ်ကြီးကဘယ်အဖုတ်ကြီးလေးကိုရောက်နေလို့အခုဒီမနှိမ့်သေးတာလေအဲ့ဒီခလုတ်ကြီးကဘယ်တဲ့ရောက်နေတာနားထောင်ကြည့်ရအောင်ဆိုရင်အဲ့ဒီခလုတ်ကြီးကဘယ်အဖုတ်ကြီးလေးကိုရောက်နေလို့အခုဒီမနှိမ့်သေးတာလေခလုတ်ပဲပြောင်းနေလဲဘုံကျုပ်ဇော်မင်းတော်ဇော်မင်းလုံးကြီးပြောပါအောင်ကျမရင်ထဲမှာမိတယ်အဲ့ဒီခလုတ်ကြီးကဘယ်အထုတ်ကြီးလေးကိုရောက်နေလို့အခုဒီမနှိမ့်သေးတာလေอ๋อก็จะถုတ်เลยเนาะคุณน่ะถုတ်หมดป่ะบาแล้วไม่ติดฮะใช่ๆแล้วใช่ตาปอกก้วยอย่างเงี้ยมันน่ะเพียงอู้โบถองเลยออกยาวเลยติดเลยตะโลตะกาตะเลจ่ายเลยใช่ๆแล้วใช่ปอกก้วยไปไล่เฉยดีหน้ามาชี้ดีลาชูได้ก้วยอ่ะมหาภูอ่ะบาซูออณีได้ห่าดีโหเลยไอ้ลาชูโป้ไปเสียจริงเลยแกจ่ายได้มั้ยเนาะใช่ๆแล้วใช่ตาเปียงอู้โบถองเลยยอมเลยสรุปပြောจินน่ะตะเรอมันပြောดิซึ่งตรุไอ้ไอ้แท้ยอมมั้ยอําไม่ပြောเยอะบ่มาเลยอ่ะอําไม่ပြောเยอะตรุနော်ဒီနေရာမှာခင်ဗျားတို့တခုပြောမယ်စိုက်ဝါးနဲ့ဖော့ဟုတ်ဆိုတာမတူဘူးဖော့ဟုတ်ကိုစိုက်ဝါးဆိုပြီးတော့ရောချဝါချနေတဲ့တရောင်းစားတွေကဲပြောသူကိုယ်တိုင်ပြောပြီနော်ပါကြည့်ပဲရိုက်လိုက်ချင်တယ်ကဲနော်စိုက်ဝါးထဲတဲ့ကောင်တွေလည်းနည်းနည်းပါရှော့ပြီးထဲကြမင်းတို့ဘက်ကကောင်တွေမင်းတို့ထဲတဲ့စိုက်ဝါးတွေကမင်းတို့အချင်းချင်းပြန်မိနေလားစိုက်ဝါးကစိုက်ဝါးဖော့ဟုတ်ကဖော့ဟုတ်မတူဘူးခင်ဗျားတို့ကစိုက်ဝါးနဲ့မျောလင်းချက်အမှားတွေပေးနေတာမတူဘူးလူလူကိုဝါချနေတာတရောင်းကားမရအောင်ဆိုပြောပြီအဲ့ကိုကိုင်တော့ကိုင်မကြည့်ဘူးလေကျမကဲအဲ့ဒါဟန်ကြီးဦးတို့ဘာလို့ဖြစ်မှာပေါ့နော်စိုက်ဝါးတွေဒီ for host တွေတို့ကအရက်သားတွေကလာရှုကိုသွားပြီးဘာလို့ရမှာလဲခင်ဗျားတို့မေးခွန်းထုတ်တာမှားနေတယ်ခင်ဗျားတို့အဖေကိုခင်ဗျားတို့ကဘာဘာကြီးကိုခေါ်ရမှာခင်ဗျားတို့ကဘာဘာကြီးကိုလာရှုကိုသွားကြည့်လိုက်ပါပြောရမှာဖြစ်ပြက်နေတာနော်ဘောမတွေကတော့ပြစ်စတို့ခါးကြားထုတ်ပြီးလာရှုကိုသွားတယ်ဟမ်တချို့ဘောမတွေကအာတမရောယူနီဖောင်းဝတ်ပြီးတော့နော်စစ်ဝတ်ဆောင်အပြည့်ဆုံးဝတ်ပြီးတော့ပြစ်စတို့ခါးကြတော့ဒီလာရှိုးကိုသွားတယ်ဆိုပြီးအသေးအတန်ဝိုင်းပြီးဘုံမကြသေးတယ်။ तू ကအဲ့ဒီလိုမျိုးလာရှိုးကိုသွားပြီးတော့24နာရီမပြည့်သေးဘူးလာရှိုးနားမှာရှိတဲ့အီနိုင်းတရားကိုအကြပတ်ကဘုံခွဲလိုက်တယ်။အခုတော့ပြစ်စတို့လေးခါးကြထိုးပြီးလာရှိုးကိုမသွားခြင်းဘူးလားခင်ဗျားတို့ဘာပါကိုမေးလိုက်ကြပါ။ကဲဟုတ်တယ်နော်ဘဘကောင်ရှိတဲ့ထွက်ပါတော့မသွားခြင်းဘူးဆိုတော့မှနိုင်ငံအနှံ့မှာနိုင်ငံနဲ့အဝမ်းမှာနိုင်ငံတော်ကာကွယ်ရေးအတွက်အသက်ပေးပြီးထမ်းရွက်နေတဲ့စစ်သည်တွေနဲ့ရဲမေတွေတမိသားစုဝင်တွေကိုဂုံပြူစကားအပိစကားလူတို့ကိုထွက်ပြီးတော့နိုင်ငံတော်အခြေပြမင်းကုန်လေးတခွတလေးတော့ပြောဖို့တော့စိတ်ကူးမရှိကြဘူးလားကဲခမားတို့အဖေကိုမေးအောင်ကခမားတို့ဘာဘာကိုမေးကုန်ထုတ်ကြမှာကျမတို့ကိုလာပြီးခက်နေတယ်လို့ရွက်တယ်လို့ ਨੇ လာရှုကိုသွားပါလားစစ်မြေပြင်ကိုသွားပါလားလာမမင်းနဲ့ခမားတို့အဖေကနေရာယူထားတာတာဝန်ယူတတ်ရမယ်နော်ဆိုတော့စိတ်ရှိတဲ့ရှိပောက်ကွဲရင်မနဲ့မိုးနဲ့ကျမအိုးဖို့ထောင်ရောက်ဖို့ပဲရှိနေမယ်အဲတချို့ရှိသေးတယ်မိုးမိတ်ကစိုက်ဝါပါလို့လာရှူကမဟာပြူဝါပါလို့အဲ့ဆိုကျွန်မမေးမယ်မိုးကုတ်ကရောစိုက်ဝါပဲလားမတူပြရောစိုက်ဝါပဲလား
မတရားအောင်စိုက်ွားပဲလားစင်ကူအောင်စိုက်ွားပဲလားအဲ့ဒီဒေတာမှာနာစားကအင်းဆောင်ဆိုရအုတ်ချုံရန်တရားတွေလဲပတ်နိုင်လားအဲ့ဒီဒေတာမှာဒီလူလူလူခေါင်းပြောင်းအောင်အေးရလားကဲနော်ဘယ်လောက်ထိသူတို့စိုက်ွားထဲတာလွန်သွားလဲဆိုအချင်းချင်းတောင်မှသူတို့အဲ့ဒါမျိုးပေါ့နော်မျောလင်းချက်အမှားတွေပေးမိတယ်ပေါ့နော်အဲ့တော့သူတို့အခုသိလာပြီဖြစ်ဖြစ်နဲ့ဒီသူတို့ရဲ့ဘောကဘောမာတွေလွန်ပြီးတော့ပေါ့နော်
မတူဘူးရောမချနဲ့နော်နောက်တစ်ခုတင်းတစ်ခုဖတ်ပြမယ်ကဲဒါကတော့ဘောမပူတူရဲ့ဗီဒီယိုဖိုင်ဖြစ်ပါရင်နော်အဲ့တော့သူတို့ဘက်မှာလည်းအချင်းချင်း site ဝါးတွေထည့်ပြီးမှာပေါ့နော်သူတို့ဟာနဲ့သူတို့ဒီ site ဝါးပြန်မိနေတဲ့အခြေအနေမှာရှိပါရင်နော်နောက်ဆုံးမှာတော့ကျွန်တော်တို့ကြော်ဆိုးဦးပါပေါ့နော်ဒီ last show ကိစ္စနဲ့ပတ်သက်ပြီးတော့ပဲဘယ်လောက်ထိကြိတ်ကွဲလဲဆိုတော့တစ်ချက်လောက်သွားကြည့်လောက်နော်လောက်ကင်ကနေပြီးတော့ဒီဝါအဖွဲ့အဲ့တော့ဝါအဖွဲ့ရဲ့ MND အဖွဲ့ရဲ့စာစီအဖွဲ့သူတို့ပူပေါင်းအဖွဲ့အင်အားက3000နဲ့9000ကြာရှိပါတယ်3000နဲ့9000ကြာကလောက်ကင်ကိုဆက်လာပါတယ်အဲ့မနေ့ကစထွက်တယ်ဆိုတော့ဒီကနေ့ညနေတော့ဒီလာရှိုးအေရီယာကိုမရောက်သေးဘူးသူတို့ရောက်မယ်ဆိုတော့ကျွန်တော်တို့ဒါမနေ့ပြန်ညနေ3:00ဒါမနေ့ပြန်မုံလဲပိုင်းလောက်မှာရောက်မယ်လို့ကျွန်တော်ခံမှန်းပါတယ်အဲ့တော့ဒီလမ်းကြောင်းတွေဘယ်ကနေလာလဲဒါတော့ကျွန်တော်တို့ဖြတ်တောက်ဖို့လိုပါတယ်တရားတွေချိုးသိရင်ချိုးဖို့လိုပါတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်တို့တရားတော်လေးကိုဘာဖြစ်မလဲပေါ့ဗျဒီပုံမှာကျွန်တော်ပြောလို့ပေါ့အဲ့တော့ဇာရှိုးကကျွန်တော်ရဲ့အသက်သွေးကြောပဲဗျကဲသူအသက်သွေးကြောရေနော်ကျွန်တော်ရဲ့အသက်သွေးကြောပဲတနည်းအားဖြင့်ကျွန်တော်တို့ပြည်ပမီဒီယာရဲ့ဂုံသိက္ခာပဲဗျကျွန်တော်လည်းလူမျိုးရက်နေတယ်လာရမှာကကျွန်တော်ပြည်ပမီဒီယာရဲ့ဂုံသိက္ခာကျွန်တော်ရဲ့ဂုံသိက္ခာပဲအဲ့ဆိုတော့မှတ်ထားလိုက်တော့ရေကျော်ဆိုးရေမင်းရဲ့ဂုံသိက္ခာတော့မရှိတော့ဘူးဖို့ကြည်သွားပြီဆိုတာကျွန်တော်ရဲ့အသက်သွေးကြောပဲဗျကျွန်တော်ဒီလိုပဲခံယူလဲဗျအဲ့တော့သူတို့တက်လာတယ်တက်လာရင်ကျွန်တော်တို့ဒီသူရဲ့ဆက်သွယ်လမ်းကြောင်းတွေကျွန်တော်ဖြတ်တောက်ဖို့လိုတယ်အဲ့လိုမှမဟုတ်ဘူးဆိုတော့ကျွန်တော်တို့ဘာဖြစ်မလဲဟုတ်လားဆက်ပြီးတော့မပြောလို့တော့ပါအဲ့တော့ရှမ်းမခောက်ကိုတက်မတော်ကအလုံးစုံထိန်းချုပ်နိုင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ရှမ်းမြောက်ဒေသမှာလက်လွတ်ဆုံးရှုံးရတဲ့နေရာတွေကကျွန်တော်တို့ဒေါက်ရှော့ကျွန်တော်တို့ဒါပြန်ပြီးတော့တိတ်လို့ရတဲ့အနေအထားဖြစ်သွားပြီစစ်သွေးကြွတဲ့သူတို့အင်အားကုန်ယုံတယ်အင်အားကုန်ယုံပြီးတော့သူတို့ဒေါက်ရှော့ကိုပို့တော့နောက်တက်မှာဘာမှရှိတော့အဲ့တော့ဒီရှမ်းမြောက်ရဲ့အခြေအနေကကိုကန့်တို့ဝါတို့ဒါကတော့ကြော်ဆိုးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဘရင်တွေ့ရတဲ့မဲ့ last show ကိစ္စကသူတို့ဘက်မှာတော်တော်ကြီးကိုဂဲရိုက်ပြီးတော့ဘောမားတွေတယောက်နဲ့တယောက်တော့မှခြေတင်စကားများတဲ့အခြေအနေမှာရောက်သွားပါတယ်เนาะအဲ့တော့ဇော်မဲလုံးကလည်းအားကြမခံပါတော့ဒီမြောက်ပိုင်းမှာရှိတဲ့ရန်သူနေပြည်တော်အားလုံးကိုပြည့်မဲ့မတ်ပုတ်တင်ထားပါတယ်ခလုတ်တစ်ချက်နှဲ့လာတဲ့ရန်သူစခန်းတွေအကုန်လုံးကြီးပေါက်သွားနိုင်ပါတယ်ဆိုပြီးမှစိုက်ဝါထက်ရထည့်ထားတာပါเนาะအဲ့တော့ဒီမှာဘောမားတွေလည်းမေးပြီးဘုရားဇော်မဲလုံးခလုတ်ကဘယ်ခလုတ်လဲတဲ့မှာပေါက်ကူတော့ဘာခလုတ်လဲနောက်ဆုတ်တဲ့ခလုတ်လာတယ်ဘောမားပုတ်တူကလည်းပြောတယ်ไอ้ขลุจีอ่ะไปเรียกနေတာလဲပေါ့เนาะအဲ့တော့ဘာပဲပြောဒီသူတို့အချင်းချင်းစိုက်ဝါထည့်ပြီးဘယ်လောက်ထိပြဿနာတက်နေလဲဆိုတာကိုဒီမှာကြည့်သိနိုင်တယ်ပေါ့เนาะဟုတ်ကဲ့ကြည့်ဒီနေ့ကြည့်သွားတဲ့ဗီဒီယိုလေးကတော့ဒါဒီဘောမရက်ွက်ကဘာပြက်တဲ့ဗီဒီယိုလေးဒီလောက်ပါပဲเนาะစအောင်ကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမှာနော်